အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ဘလုံးသတင်းတော်စီစဉ်ကနေပြန်လည်ပြီးတော့မှအကျိုးဆုံးလိုက်ပါတယ်ခင်ဗျအခုတက်ဆက်ပေးမှာကတော့ Man City နဲ့ Liverpool ကိုဖတ်ကြောင့်ပုံမုံမုံတီတလဲဆိုတော့ကိုရှင်းပြလိုက်တဲ့ Marcus Rashford ရဲ့သတင်းပါ Manchester United star Marcus Rashford ကတော့ Liverpool နဲ့သူတို့အတင်းကြားမှာရှိခဲ့တဲ့တမိုင်းချောင်းတွေကြောင့် Manchester City ဆိုင် Anfield Club ကိုပို့ပြီးတော့မှမုန်းတယ်လို့ပြောလိုက်ပါတယ် Liverpool နဲ့ Man United တို့ကအင်္ဂလန်ဘလုံးတမိုင်းမှာအအောင်မြင်ဆုံးအသင်းတွေဖြစ်ကြပြီးတော့မှတမိုင်းနဲ့ချီလို့နှစ်ပေါင်းများစွာခါတိပြန်ပြန်ဖြစ်ခဲ့ကြတာဖြစ်ပါတယ်ခင်ဗျဒါရက်ဒဗစ်တို့ကတော့အမှတ်ပေးဖလားကိုအကျိတ်20စကူထားနိုင်ခဲ့တယ်လို့ပြပက်လီဗာပူးကလည်းပြီးခဲ့တဲ့2020ခုနှစ်ကနှစ်ပေါင်း30ပြည့်ပထမဦးဆုံးအမှတ်ပေးဖလားချန်ပီယံဖြစ်ခဲ့ခြင်းနဲ့အတူဒီဖလားကို19ချိန်စကူထားနိုင်ခဲ့ပါတယ်ယူနိုက်တက်မြို့ကန်ပြန်ပက်မန်စီးတီးကတော့အဘူဒါဘီပိုင်ရှင်ရဲ့လက်အောက်မှာထိတ်တန့်အသင်းကြီးဖြစ်လာခဲ့ပြီးတော့မှသူတို့လက်အောက်မှာအမှတ်ပေးဖလား6ချိန်အထိရောက်ထားခဲ့တယ်လို့စုစုပေါင်း7ချိန်စကူထားခဲ့ပါတယ်ရက်ဖို့ကသူ့အနေနဲ့မန်စီးတီးကိုမချရတဲ့အကြောင်းပြချက်ကမမေ့ရမရှိပေမဲ့လီဗာပူးကိုမုန်းတီးရတဲ့အကြောင်းရင်းကတော့ရှိနေတယ်လို့ဝန်ခံသွားပါတယ်မော်တီတဲ့ကလပ်ရှိသလားဆိုတော့မေကွန်းကိုရက်ဖို့ကလီဗာပူးဖြစ်ပါတယ်ကျွန်တော်လီဗာပူးနဲ့စီးရီးကိုမနစ်သက်ပါဘူးတိကျတဲ့အတိုင်းပဲကျွန်တော်တို့အသင်းနဲ့လီဗာပူးကတမိုင်းချောင်းနေရှိထားခဲ့တယ်ဒါကြောင့်သူတို့နဲ့ပတ်သက်ပြီးတော့မှအနေနဲ့ခါတိမှုရှိနေပါတယ်မန်စီးရီးကိုလည်းကျွန်တော်နှစ်သက်မှုမရှိပေမဲ့သူတို့ကိုဘာကြောင့်မကြိုက်ရတဲ့ဆိုတော့အကြောင်းပြချက်ကတော့မမေ့ရမရှိပါဘူးကျွန်တော်ဒီမြေမှာကြီးမြင့်လာခဲ့တာဖြစ်ပါတယ်ဒီမှာမန်ချက်စတာအခြေစိုက်ကလပ်နှစ်ခုရှိပါတယ်တစ်ခုကမူဘီယံဝက်ကစားတဲ့အသင်းဖြစ်ပြီးတစ်သင်းကတော့အနီရောင်ပါဒါပေမဲ့လီဗာပူးနဲ့ Rivalry ကတော့အများကြီးပိုပြီးရှင်ထဲမှာရှိနေပါတယ်လို့ပြောသွားခဲ့ပါတယ်အဖေကမှကစားရတဲ့ပေါ်သူကသူတို့ရဲ့ပရိသတ်တွေကကိုယ့်ရဲ့အာယုံတွေကိုတခြားနေရာရောက်တော့လုံနေပါတယ်။သူတို့ကိုခွင့်ပြုလိုက်မယ်ဆိုရင်သူတို့ကကိုယ့်ကိုပွဲပေါ်အာယုံမဆိုင်နိုင်လို့လုံသွားနေပါတယ်။အဖေမှပထမဆုံးကစားခဲ့တဲ့ပွဲစဉ်တုန်းကကျွန်တော်ကဒိုက်ရက်အနီကနဲ့ထုတ်ခိုင်းရလူနီးပါးဖြစ်ခဲ့ပါတယ်။ကျွန်တော်ကခန့်ညင်ညင်ကစားတတ်တဲ့သူမဟုတ်ပါဘူး။ကျွန်တော်အနေနဲ့တစုံတစ်ဦးကိုရည်ရွယ်ချက်ရှိရှိနာကျင်အောင်လုပ်သွားဖို့မကြိုးစားတတ်ပါဘူးလို့ဆိုသွားပါတယ်။လီဗာပူးကပြီးခဲ့တဲ့ရာသီမှာတော့မန်ယူနိုက်တက်တဲ့ပုံမမြင်မားတဲ့အဆင့်တန်းမှာရှိနေပြီးဘောလုံးလောကရဲ့အဓိကစုဖလားတွေကိုစကူထားနိုင်ခဲ့ပါတယ်။ဒါပေမဲ့လည်းတရေနီနီပြအဲဗရစ်တန်ကဒါကိုပြောင်းလဲသွားဖို့ကြိုးစားသွားမှာဖြစ်ပါတယ်။မန်နက်တက်ကပြီးခဲ့တဲ့ရက်ပိုင်းကဘန်ကောက်မှာကစားခဲ့တဲ့ရာသီကြိုးချီဆန်းပွဲမှာတော့လီဗာပူးကို၄ဂိုးပြန့်နဲ့အနိုင်ရထားခဲ့ပါတယ်။